ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းများညီကိုမောင်နှမများတငယ်ချင်းများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Projects ကနေပြီးတော့ပြန်လဲကြိုဆိုပါရစေဒီဗီဒီယိုလေးကတော့နော်ဟိုတနေ့ကတင်ဆက်ထားတယ်နော် Homemade Electronic Tester ရဲ့နော်ဒုတိယပိုင်းနော်အဆက်ကလေးဖြစ်ပါတယ်နော်အရန်သုံးဝင်တဲ့ဒီပတ်လန်းလေးဖြစ်ပါတယ်နော်ပြီးတော့ကျွန်တော်ရဲ့ဒီ YouTube channel လေးကိုနော် subscribe မလုပ်ရသေးရင်တော့ subscribe လေးလုပ်ပြီးတော့ကူညီကြဖို့နော်တငယ်ချင်းတွေနော်မိတ်ဆွေတငယ်ချင်းညီကိုမောင်နှမတွေကိုမြတ်တာရက်ခံပါတယ်ပြီးတော့ဒီ like and share လေးနဲ့နော် comment လေးတွေရေးပြီးတော့လည်းကူညီလို့ရပါတယ်လို့နော်ကဲဗီဒီယိုလေးအတူတူကြည့်လိုက်ကြရအောင်ဗျာနော်တဲ့နော်ဒီ tester လေးကနော်ပစ္စည်းတော်တော်များများနော်စမ်းကြည့်လို့ရပါတယ်နော်ဒိုင်အုပ်တို့ LED တို့နော်ဒီ transistor တို့တော်တော်များများဒီစမ်းလို့ရပါတယ်နော်ဒီမှာတော့ပြီးရင်တော့ကျွန်တော်ရှိတဲ့ပစ္စည်းလေးတွေနဲ့စမ်းပြမှာဖြစ်ပါတယ်ဒါဓာတ်ခဲလေးနေရာချမှာဖြစ်ပါတယ်နော်အဲ့ကျတော့ဓာတ်ခဲကခုနကခလုတ်ကလာတဲ့မဖြူအောင်ကျိုးလေးကိုဒီခလုတ်မှာဒီဓာတ်ခဲမှာပြန်တက်လိုက်တာဖြစ်ပါတယ်နော်အဲ့ကျတော့အဖြူအောင်ကျိုးလေးကဒီဓာတ်ခဲကအဖြူအောင်ကျိုးလေးကခလုတ်ကိုတစ်ခုသွားတယ်နောက်ဓာတ်ခဲကလာတဲ့ဒါအပေါင်းကျိုးလေးပေါ့နော်ပန်းရောင်ကျိုးလေးအဲ့ဒါကခုနကဒီ LED နှလုံးကိုတတ်ထားတယ်နော်220ကီလိုအိုမ်220အိုမ်ရှိတဲ့ resistor လေးကိုသွားဆက်တာဖြစ်ပါတယ်နော်ပြန်ပြောပါမယ်ခင်ဗျာဒီဓာတ်ခဲကနေလာတဲ့ဒီပန်းရောင်ကျိုးနော်ဒီအပေါင်းကျိုးလေးကခုန LED ရဲ့အပေါင်းနဲ့ဆက်ထားတဲ့220အိုမ် resistor ကိုသွားဆက်တာဖြစ်ပါတယ်နော်ပြီးရင်ဒီခလုတ်ကလာတဲ့ကြံတဲ့နောက်အဖြူရောင်ရိုးလေးကြံပါလေနော်အဲ့ဒီအဖြူရောင်ရိုးလေးကကျွန်တော်တို့ဒီ transistor ရဲ့နော် emitter နဲ့ဆက်မှာဖြစ်ပါတယ်နော်ခလုတ်ကကြံတဲ့နောက်အဖြူရောင်ရိုးလေးက transistor ရဲ့နော် emitter နဲ့ဆက်တာဖြစ်ပါတယ်နော်အခုလောက်နေရကတော့ကျွန်တော်တို့ဓာတ်ခဲလေးကခုနကော်ထည့်တာကော်ချောင်းလေးထည့်တာနည်းနည်းလို့ပြန်ကွာနေလို့နော်ဓာတ်ခဲလေးကိုကော်ချောင်းနဲ့နည်းနည်းလေးထပ်ပြီးတော့တိုးလိုက်တာဖြစ်ပါတယ်နော်ဓာတ်ခဲလေးမြဲမြဲလေးဖြစ်နေအောင်လို့ပါနော်ပြီးရင်ကျွန်တော်တို့ဘာကြံသေးလဲဆိုရင်ဒီ probe ပေါ့နော်ဒီပစ္စည်းလေးကိုနော်တိုးပြီးတော့စမ်းမဲ့ဒီ probe ကိုတော့ကျွန်တော်ကဒီ zero up လေးကလေးကိုအသုံးပြုပြီးတော့နော် probe ကိုဆိုင်မှာမဝယ်တော့ဘဲနဲ့ကိုယ်တိုင်ကိုယ့်အကိုပဲဒီမှာလုံးလိုက်မှာပေါ့ဗျာနော်သူက zero up ကလေးတွေကိုအသုံးပြုပြီးတော့ဒါ probe လောက်မှာပေါ့ probe ကတော့တကယ်လို့ဒီလိုမလုပ်ချင်လဲ probe ready made လုပ်ပြီးသားဝယ်သုံးလို့ရပါတယ်နော် probe ကတော့ဒီမှာတော့ကျွန်တော်ကမဝယ်တော့ဘဲနဲ့ဒီ zero up ကလေးတွေကိုနော် zero up ကလေးတွေကို probe အဖြစ်နော်ပြန်သုံးမှာဖြစ်ပါတယ်ထိတ်ကအချွန်လေးတွေကိုနော်မစူးအောင်လို့ကျွန်တော်ဒီပလာယာနဲ့အဖျားလေးတွေကိုဖြတ်ထုတ်ပြီးတော့ဒါကြောက်ကလေးနဲ့ပေါ့နော်ဟိုပါပေါ့ဗျာမစူးအောင်ပေါ့နည်းနည်းလေးချော့သွားအောင်ဒါကြောက်ကလေးနဲ့အဲ့ထိတ်ဖြတ်လိုက်တဲ့နေရာလေးတွေကိုကျွန်တော်ချောမွေ့သွားအောင်ပေါ့နော်ကြောက်ကလေးနဲ့အဲ့လိုပေါ့လိုက်တာဖြစ်ပါတယ်နော်ဒါတဲ့ကိုင်ရင်လည်းမစူးမိအောင်ပေါ့ဗျာနော်ဒါ zero up ကလေးတွေကိုအသုံးပြုတာဖြစ်ပါတယ်နော်ပြီးရင်အဲ့ zero up ကိုကျွန်တော်တို့ကဝါယာလေးတွေနော်အနီအောင်ကျိုးရဲ့အနဲ့အောင်ကျိုးရဲ့ကျွန်တော်ဝါယာကျိုးလေးနှစ်ချောင်းနဲ့ဒီ zero up ကလေးတွေနဲ့နော်ခဲတို့မှာဖြစ်တဲ့အတွက်အဲ့ဝါယာကျိုးလေးထည့်ဖို့ရအတွက်ကျွန်တော်အပေါက်လေးတွေဒီ zero up အရင်ကိုအပေါက်ကလေးတွေဖောက်လိုက်တာဖြစ်ပါတယ်နော်အပေါက်ကလေးတွေအရင်ဖောက်လိုက်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ခုနကဖောက်လိုက်တဲ့ zero up ရဲ့အရင်ကအပေါက်ကလေးတွေကိုเนาะဒါဝါယာကျိုးလေးတွေเนาะအနီတကျိုးအနဲ့တကျိုးပေါ့ဗျာ probe ဆိုတော့တစ်စုံသားเนาะအနီရဲ့အနဲ့ရဲ့ဒါဝါယာကျိုးလေးတွေအသုံးပြုပြီးတော့เนาะထည့်လိုက်တာဖြစ်ပါတယ်ထည့်ပြီးရင်ကျွန်တော်တို့ဒီ zero up အရင်ကိုเนาะကျွန်တော်တို့ခဲတိုးရမှာဖြစ်ပါတယ်เนาะဒါမှ connection သေးကြအောင်လို့ပါเนาะအဲဝါယာကျိုးအဲ့လိုလေးထည့်လိုက်ပါတယ်ထည့်ပြီးရင်အဲ့ဝါယာလေးနဲ့ဒီ zero upအရင်လေးကိုဒီလိုလေးရက်ခွေလိုက်ပါနော်ရက်ပတ်ပြီးတော့လိန်လိုက်ရင်ရပါပြီရက်ပတ်ပြီးတော့အဲ့လိုလေးလိန်ပြီးတဲ့အခါမှာကျွန်တော်တို့ခဲတို့မှာဖြစ်ပါတယ်အရင်ကိုပေါ့နော်ခုနကဝါယာကျိုးလေးလိန်လိုက်တဲ့နေရာကို
ဒီ connection လေးတွေကြအောင်ခဲလေးအနှဲငယ်ဆိုရပါတယ်နော်အနှဲငယ်လေးခဲလေးအကြာကြီးတို့လိုက်ရင်လည်းဒီအရင်ကသူက plastic လောက်ထားဆိုတော့ပျော်သွားမှာဆိုရပါတယ်နော်အဲ့0အရင်နေရာလေးကိုခဲလေးအနှဲငယ်တို့အင်ရပါပြီနော်အနေရောင်ကျိုးလေးရဲ့အနီရောင်ကျိုးလေးရဲ့ဒါပရုပ်ပေါ့နော်ပရုပ်တစ်စုံရပါပြီဒါလောလောကူကူပဲလုပ်လို့ရပါတယ်နော်ဝယ်လို့ရှိရင်တော့ဘယ်လောက်ရှိလဲတော့မသိဘူးဗျာနော်ဒါတော့ကိုယ်တိုင်လုပ်လိုက်တဲ့ပရုပ်လေးတွေပေါ့ဗျာနော်ဒါဆိုရင်ပရုပ်လေးလုပ်လို့ရပါတယ်နော်ပြီးရင်ကျွန်တော်တို့ခုနကဆင်ထားတဲ့ circuit ကိုသွားပြီးတော့ဒါဆက်ရုံမရှိတော့ပါနော်ဒါကတော့အဲ့အကူကာဗာလုပ်တဲ့အခွန်လေးကိုပြန်ပြီးတော့ကျွန်တော်တို့ကဒီပရုပ်အရှည်လေးဖြတ်သွားအောင်ပေါ့နော်ဒီအရဲ့ကာဗာလေးပါနော်အရဲ့ကာဗာလေးကိုအဖျားကဖြတ်ပြီးတော့ဒါပရုပ်ပုံစံလေးဖြစ်အောင်လို့ကျွန်တော်ကဂျားလေးကိုဒါကော်ချောင်းလေးအနှဲငယ်လေးနော်ကော်လေးမိရှုပ်ပြီးတော့ထိုက်လိုက်တာဖြစ်ပါတယ်ဒါဆိုရင်တော့ပရုပ်ပုံစံလေးနဲ့နော်ကန်လို့လည်းအဆင်ပြေသွားအောင်လို့နော်ပရုပ်ပုံစံရှည်လေးဖြစ်အောင်လို့အဲ့လိုဒီ0အရဲ့ကာဗာလေးကိုပြန်ပြီးတော့ဖြတ်သုံးလိုက်တာဖြစ်ပါတယ်ဂျားလေးကိုတော့ကော်လေးနဲ့ထည့်ပြီးတော့ကော်ချောင်းလေးနဲ့ထည့်ပြီးတော့ဆက်လိုက်တာဖြစ်ပါတယ်နော်တကယ်လို့ကော်ချောင်းမရှိရင်လည်းဒီဆန်ကော်လေးပါလေးနဲ့လည်းရလောက်ပါတယ်နော်လောက်ကြည့်လို့ရှိရင်ဒါနှစ်ခုစလုံးပုံစံတူပါပဲနော်အဲ့လိုလေးကော်ချောင်းလေးထည့်ပြီးတော့ကော်ချောင်းလေးအနှဲငယ်မိရှုပ်ပြီးတော့ဒါထည့်လိုက်တာဖြစ်ပါတယ်ဒါဆိုရင်ပရုပ်ပုံစံလေးရသွားပါပြီနော်ပြီးရင်တော့ကျွန်တော်တို့ဒီဝါကျိုးမှာတော့အနေနဲ့ပါတော့ပါပြီးသားပါဒါမဲ့တဲတဲကွဲကွဲလေးလည်းဖြတ်အောင်ဒီပရုပ်နှစ်ခုကြားကဒီကော်လေးလည်းပြုတ်ထွက်မတော့အောင်ကျွန်တော်ကတိတ်ကလေးနဲ့ထပ်ပြီးတော့ပတ်လိုက်မှာဖြစ်ပါတယ်နော်ဒီအနဲ့ရောင်ပရုပ်ကျိုးလေးကိုတော့အနဲ့ရောင်တိတ်ကလေးနဲ့ကျွန်တော်ကဒါစီလျော်မှုလည်းရှိအောင်လို့နော်အနဲ့ရောင်ပရုပ်ကိုအနဲ့ရောင်တိတ်ကလေးနဲ့အဲ့လိုလေးပတ်လိုက်ပါတယ်ပို့ပြီးတော့လည်းနည်းနည်းခိုင်မာသွားအောင်လို့ပါနော်ကျိုးမှာတော့အနေနဲ့တော့ပါပြီးသားပါเนาะတကယ်လို့တိတ်မရှိရင်လည်းရှိတဲ့တိတ်နဲ့ကတ်လို့ရပါတယ်เนาะဒါပေမဲ့အနီရောင်နဲ့ရောင်အနီကတော့ဒီမှာအပေါင်းရိုးပေါ့ဗျာเนาะအနဲ့ရောင်ကတော့အနှုတ်ကျိုးဖြစ်တာသတ်မှတ်ထားတာဖြစ်ပါတယ်အတော်လောက်လေးပတ်လိုက်ရင်ရပါတယ်เนาะဒါကတော့အနဲ့ပရုပ်လေးပြီးသွားပါပြီခုနကပြောသလိုပဲအနီရောင်ပရုပ်ကျိုးလေးကိုလည်းစီလျော်မှုရှိအောင်လို့ကျွန်တော်ကအနီရောင်တိတ်ကလေးနဲ့အဲ့လိုเนาะခုနကကော်ထည့်ထားတဲ့နေရာလေးကိုပို့ပြီးတော့ခိုင်မာသွားအောင်အနီရောင်တိတ်လေးနဲ့အဲ့လိုပတ်လိုက်ပါတယ်ဒါအဲ့ဆိုရင်ဒါအနီရောင်နဲ့အနီရောင်နော်ပရုပ်လေးရသွားပါပြီနော်ပြီးရင်တော့ကျွန်တော်တို့ခုနဆင်ထားတဲ့ circuit ကိုဒီပရုပ်ကျိုးလေးသွားတက်မှာဖြစ်ပါတယ်အဲ့ဒီမှာလဲကျွန်တော်တို့ဒီပရုပ်ဒီ circuit ကိုအထက် circuit ကိုသွားဆက်မှာဖြစ်တဲ့အတွက်ဒီ frame ကိုကျွန်တော်ဒီဝါရိုးလေးဝင်လာရုံပေါ့နော်အပေါက်လေးနှစ်ပေါက်အနီးကျိုးလေးအတွက်တစ်ပေါက်အနက်ကျိုးလေးအတွက်တစ်ပေါက်နော်နှစ်ပေါက်ပေါက်လိုက်ပါမယ်ပေါက်ပြီးရင်တော့ကျွန်တော်တို့ဒီအနီရောင်ကျိုးလေးအရင်ဆက်ပါမယ်နော်အနီရောင်ကျိုးလေးကျွန်တော်ဒီမှာပစ္စည်းရဲ့ညာဘက်မှာထားလိုက်ပါတယ်ပြီးရင်လည်းလွယ်တကူပြင်ဘက်ကနေဒီပရုပ်ကိုဆွဲလိုက်တဲ့အခါမှာနော်စက်ကစ်တွေပြုတ်ထွက်မသွားအောင်နည်းနည်းလေးအဲ့လိုလေးတစ်ထုံးလောက်နော်တရက်လောက်ထုံးလိုက်ပါမယ်နော်သူအနီရောင်ကျိုးလေးကကျွန်တော်တို့ဘယ်မှာဆက်ရမလဲဆိုရင်ခုနဘက်ထရီရဲ့နော်ဓာတ်ခဲရဲ့အပေါင်းနဲ့ဆက်ရမှာဖြစ်ပါတယ်နော်ဓာတ်ခဲကအပေါင်းကျိုးလေးနဲ့ဆက်ရမှာပါခုနဓာတ်ခဲအပေါင်းကျိုးက220အိုးကိုလည်းသွားဆက်ထားတာဖြစ်ပါတယ်နော်အဲ့ဒီနေရာလေးသွားဆက်လိုက်အောင်ပါနော်ဓာတ်ခဲရဲ့နော်အပေါင်းကျိုးနဲ့ဆက်တာဖြစ်ပါတယ်ဒါကတော့ဝါယာအထုံးလေးပါနော်ပြင်ဘက်ကနေဒီပရုပ်လေးဆွဲလိုက်ရင် circuit တွေပြုတ်ထွက်မသွားအောင်လို့နောက်ဒီအနဲ့ရောင်ပရုပ်ကျိုးလေးပါနော်ဒီအနဲ့ရောင်ပရုပ်ကျိုးလေးကကျွန်တော်တို့ခုနကဒီ transistor ရဲ့ base မှာ1 kilo ohm လေးဆက်ပြီးတော့လော့နေတဲ့ဟာရှိပါတယ်နော်အဲ့ဒီ1 kilo ohm resistor ကိုသွားဆက်ရမှာဖြစ်ပါတယ်ပြန်ပြောရမယ်ဒီပရုပ်အနဲ့ရောင်ကျိုးလေးကခုန transistor ရဲ့ base ကနေ1 kilo ohm လေးဆက်ထားတာရှိပါတယ်အဲ့ဒီ1 kilo ohm ကိုသွားဆက်ရမှာဖြစ်ပါတယ်နော်1 kilo ohm လေးနဲ့ဒီ resistor ပရုပ်ကျိုးအနဲ့ရောင်လေးနဲ့ဒါခဲထုတ်လိုက်တာပါပြီးရင်ကျွန်တော်တို့ဒီအဲ့ဒီနေရာလေးကိုတိတ်ကလေးကတ်လိုက်တာဖြစ်ပါတယ်နော် resistor 6တောက်လေးရဲ့ရှေးနေတော့တခြားနေရာတွေနဲ့သွားပြီးတော့ထိမိမှာဆိုလို့နော်တိတ်ကလေးနဲ့ပတ်လိုက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပရုပ်ကျိုးရောဆက်ပြီးသွားပြီဆိုရင်တော့ဒါ circuit ဆက်တဲ့အပိုင်းအားလုံးပြီးသွားပါပြီနော် power supply နဲ့ဒါတက်ခဲနဲ့ပြီးသွားပါပြီဒါစကြည့်အောင်မှကြံပါတော့တယ်နော်ဒါဆိုရင်တော့
ဒီပစ္စည်းတော်တော်များများပေါ့နော် electronic component ပစ္စည်းလေးတွေတော်တော်များများကိုစမ်းသပ်လို့ရတဲ့နော်ဒါ homemade နော် electronic tester နော်ဒီပစ္စည်းလေးတွေစမ်းသပ်တဲ့ကိရိယာဆောက်လုပ်တဲ့ဒါဆိုရင်ဒါစမ်းကြည့်တာပါနော်ပါဝါဖွင့်လိုက်ပါပြီပါဝါဖွင့်လိုက်ရင်အဲ့လိုအနီရောင်မီးလုံးလေးလဲနေမှာဖြစ်ပါတယ်အဲ့လိုထိကြည့်လိုက်လို့ရှိရင်အတန်လေးလဲမိမယ်ဝါရောင်မီးသီးလေးကလည်းလင်းပြမှာဖြစ်ပါတယ်နော်ပရိုလေးနှစ်ခုကိုထိလိုက်လို့ရှိရင်ကျွန်တော်တို့ဒီဝါရောင်မီးသီးလေးကလည်းလင်းပြပြီးတော့ဘာသာကလည်းအတန်ကလေးမိမှာပါဒါခလုတ်လေးကောင်းမကောင်းစမ်းကြည့်မှာဖြစ်ပါတယ်နော်ဒါခလုတ်ကလေးစမ်းကြည့်တာပါခလုတ်လည်းစမ်းလို့ရပါတယ်ဝါယာကျိုးတွေပြတ်မပြတ်နော်အဲ့ဒါကိုလည်းစမ်းကြည့်လို့ရပါတယ်နောက်တစ်ခါဒါလေးကတော့ဒိုင်းအုပ်ကလေးကိုစမ်းသပ်ပြမှာဖြစ်ပါတယ်ဒိုင်းအုပ်လေးကကျွန်တော်တို့ဒါအပေါင်းနှုတ်မှန်ရင်ဒါဘာသာကမိမယ်အဝါရောင်မီးသီးလေးလည်းလင်းပြမယ်အပေါင်းနှုတ်မှားရင်မလင်းပါဘူးเนาะဒါလည်းနောက်ထပ်ဒိုင်းအုပ်တစ်လုံးမှာအနီရောင်ပရုပ်နဲ့เนาะဒိုင်းအုပ်ရဲ့အပေါင်းနဲ့နောက်ဒီဒိုင်းအုပ်ရဲ့အနှုတ်နဲ့ပရုပ်နဲ့အနှုတ်เนาะအပေါင်းအနှုတ်မှန်လို့ရှိရင်ဒါဘာသာလေးကမိဝါရောင်မီးသီးလေးလင်းပြီးတော့အပေါင်းနှုတ်မှားရင်မလင်းပါဘူးเนาะဒါက capacitor လေးစမ်းပြတာပါเนาะ capacitor ကတော့သူကအပေါင်းအနှုတ်အဲ့လိုမှန်အောင်ထိလို့ရှိရင်ခဏလေးပဲမိပြီးတော့เนาะအပေါင်းအနှုတ်ပြောင်းပြန်ဆိုရင်တော့သူကအကြာကြီးမိနေမှာဖြစ်ပါတယ်เนาะဒါက capacitor စမ်းတဲ့နည်းပါဒါကတော့သူ့ရဲ့သေးတဲ့ capacitor လေးပြန်စမ်းကြည့်တာပါเนาะ capacitor အဲ့လိုအပေါင်းနှုတ်မှန်ရင်ခဏလေးပဲမိပြီးတော့ရပ်သွားမှာဖြစ်ပါတယ်အပေါင်းနှုတ်မမှန်ရင်ကြာလေးမိနေမှာဖြစ်ပါတယ်เนาะနောက်တစ်ခါ LED လေးစမ်းပြမှာပါဒါကတော့ LED နော် LED လေးဖြစ်ပါတယ် LED ဒီကောင်ကဘာရောင်လေးလဲဆို3ရောင်ပေါ့နော် LED ရောင်စုံလေးထွက်တဲ့မီလုံးလေးပါနော်ဒါသူက LED တစ်ရောင်နဲ့တစ်ရောင်ပြောင်းရင်အဲ့လိုအတန်လေးကတီဆိုပြီးတော့နော်ဒါဆိုရင်ဒီ LED လေးလင်းတယ်လို့ပဲလိုက်ပြီးတော့မီပြမှာပါနော်ဒါကနောက်ထပ် LED မှာလည်းအဲ့လိုအပေါင်းနှုတ်မှန်မှလင်းမှာပါနော်အပေါင်းနှုတ်မမှန်ရင်မလင်းပါဘူးနော်ဒါနောက်ထပ်တစ်ရောင်စမ်းပြပါမယ်ဒါအပြာရောင်မီးသီးလေးစမ်းပြတာပါနော်သူ့ကိုလည်းအပေါင်းနှုတ်မှန်ရင်လင်းပါတယ်အပေါင်းနှုတ်မှားရင်မလင်းပါဘူးနော်ကဲဒါဆိုရင်ဒါပစ္စည်းလေးဆောက်လုပ်တဲ့အပိုင်းရောနော်စမ်းသပ်ပြတဲ့အပိုင်းရောပစ္စည်းပါပြီနော်ကျွန်တော်ရဲ့ဗီဒီယိုလေးကိုနော်အားပေးကြတဲ့နော်ကျွန်တော် channel ရောဒီ Facebook page ကိုအားပေးကြတဲ့ချစ်မိတ်ဆွေညီကိုတငယ်ချင်းမောင်နှမများအားလုံးကိုထူးပဲကျေးဇူးတင်ပါတယ်နော်ဆက်လက်ပြီးတော့လည်းအားပေးကြပါဦးနော် YouTube channel လေးကိုလည်း subscribe လုပ်ပေးကြပါဦး Facebook page လေးကိုလည်း follow လုပ်ပေးကြပါဦးလို့နော်မြတ်တာရက်ခတ်ပါတယ်ဗီဒီယိုလေးကိုနော်ကြိုက်နေတဲ့သဘောကျတယ်ဆိုလို့ရှိရင်နော် like and share လေးလုပ်ပြီးတော့ comment လေးတွေလည်းဝင်ရေးပေးလို့ရပါတယ်နော်အားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေနောက်ဗီဒီယိုမှာနော်ပြန်လည်ဆုံတွေ့ကြရအောင်